အာလက်လောကတော့ကျွန်တော်ကြောင်ညာရဲ့စက်တိုက်ရိုက်ဖြစ်နေတယ်ပြီးရင်ကျွန်တော် magazine နဲ့ MTV ကပုံမှန်လုတ်ဖြစ်နေပါတယ်ဗျာအာဒီမဝိုင်းစုနဲ့ကျွန်တော်ဟိုအရင်တော့တိတ်မခင်ဘူးဗောနော်ဟိုပွဲတပွဲမှာတွေ့တယ်တွေ့တော့ကြာမဝိုင်းစုနဲ့အဲစကားပြောကျွန်တော်ညာရုပ်ရှင်လဲသူတို့ကြည့်ရဲဆိုတော့သဘောကျတယ်ဗောအဲကြာရင်အမတချင်းမှာအကူညီပြီးရိုက်ပြပါအောင်ဆိုတော့ねအဲနဲ့ကျွန်တော်လဲအဲ့ရနေရိုက်ဖြစ်သွားအာဒီချင်းထဲမှာအမှတ်တရဖြစ်တာကတော့ဒီဟိုဘယ်လိုပြောမလဲဟိုအဖေကိုတတ်လိုက်တဲ့ဟာဗောနော်အာအဖေကိုတတ်လိုက်တဲ့ချိန်မှာကျွန်တော်ကဟိုအဲ့ထဲမှာတော့ဒီဟိုကျွန်တော်ဖေဘယ်လိုတမှန်မသိဘူးရောက်သွားတဲ့ချိန်မှာလို့အတကုံပြစ်អော်တာတွေပါတယ်ပေါ့နော်ဟိုဖုံနေနဲ့အဲ့လိုတော်လေးတော့လုံးလိုက်ရတယ်ပေါ့အဲ့ဒါတော့မှတ်တရပါပဲပေါ့အာပါတယ်ဒါဒီလုံကလှုပ်ထားတော့ဒီလောက်ဒီဆိုတော့ဟိုဒရိုက်တာလည်းကြိုက်တယ်ဆိုတော့ဒါပေမဲ့ဟိုကျွန်တော်တို့ကတော့အမြဲဟိုတစ်ခုတစ်ခုကိုပြန်ကြည့်ပြီးတိုင်းကျွန်တော်တို့ပြန်တော့လှုပ်ရှင်တယ်စိတ်တော့အမြဲရှိရပါဒါပေမဲ့လည်းကျွန်တော်အားရပါတော့ဘလိုကလည်းသူတို့အပိရဆိုပျော်တာပေါ့ဒါကိုစူးစမ်းခဲ့တဲ့အရာကိုအရာထင်သွားရပါတော့အရာထင်တဲ့အတွက်သူတို့အပိရအတွက်ကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်အာရှိသေးရဗျဟိုဒါရိုက်တာထူထိုင်ဆောင်နေပဲဟိုနောက်ထပ်တကားတော့ရှိသေးရဒါပေမဲ့ဟိုရက်ကဘယ်ရက်မှရိုက်မယ်ဘာကရိုက်ဘာကမှပါမယ်ဆိုတော့တေချာအတီလင်းတော့မကြည့်ညာသေးပါဘူးတကယ်လို့ဟိုရိုက်တော့မယ်ဟိုကျွန်တော်တို့ရဲ့အစီအစဉ်တွေစဆွဲနေပြီ plan တွေချနေပြီဆိုတော့ကျွန်တော် Facebook ကနေကျွန်တော်ကြည့်ညာတော့ပါမယ်ဗျအာဒီညဇက်ကားပေါ့နော်ဟိုအကုန်လုံးကင်မရာဟိုဒါရိုက်တာဇက်ညွန်းအစဟိုအကုန်လုံးကဟိုအကုန်လုံးကျွန်တော်သဘောကျတယ်ဟိုပြီးရင်ကျွန်တော်မရပြီမဲ့လေအဲဒီဇက်ကားမှာပေါ့တဆူဆူတော့ကျွန်တော်ကညွန်မှန်းထားရပေါ့ဟုတ်အဲခမန်းတာတဲ့ကိုယ်တိုင်သွားကြည့်လာဆိုတော့ဟိုဒီဇက်ကားတော်တော်များများမှာကယုံတင်ပြီဆိုရင်ကျွန်တော်အနေနဲ့ဟိုပြောပြောပဲကိုယ့်အတွက်လည်းပညာရရဆိုရင်ကျွန်တော်တကားထွက်တိုင်းတကားသွားကြည့်ပြတယ်ဆိုတော့ဟိုအမျိုးသမီးရဲ့မှာဆိုရင်တော့ဟိုကျွန်တော်အိမ်သာကြောစေပေါ့နော်ဟိုသူ့ရဲ့ကာရက်တာတွေဆိုတော့ကျွန်တော်ပိုကြိုက်တယ်ဟိုသူ့တော့ရသေးချင်တယ်အဲနောက်ပြီးဟိုအမျိုးသားအားလည်းမှာဆိုတော့ဟိုကိုနေတော့ပေါ့နော်ဒါပေမဲ့အဓိက copyright ထည့်ရဲဆိုတော့အဲရမရတော့ကျွန်တော်လည်းမသိဘူးဗျာသူ့ကိုရစေချင်တယ်အာပြည့်သက်ကြီးကြီးနှစ်သိမ့်မှစပြီးတော့ဟိုစိတ်ချမ်းသာရေးကိုယ်ကြီးချမ်းသာရေးနဲ့ပြည့်စုံပြီးတော့ပျော်ရွှင်စွာဖြတ်တန်းနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျာ